video လေးမှာတော့ကျွန်တော်တို့ဒီ Excel ထဲမှာမိမိရိုက်ထားတဲ့ကျွန်တော်တို့ဒီ data တွေကို sort လုပ်တဲ့အနေနဲ့ကျွန်တော်တို့ဒီ filter လုပ်တဲ့အနေကိုကျွန်တော်တို့ဒါလေ့လာကြမှာဖြစ်ပါတယ်။ data တွေကို sort လုပ်တယ်ဆိုတာကတော့ကျွန်တော်တို့ဒီကြီးစင်ငယ်လိုက်စီတာမျိုးငယ်ရင်ကြီးလိုက်စီတာမျိုးနောက်က name အရာစီလိုက်တာမျိုးစသဖြင့်ဒီ data မျိုးလုပ်တာဖြစ်ပါတယ်။နောက်က filter လုပ်တယ်ဆိုတော့ filter ဆိုတာစစ်ထုတ်တာဖြစ်ပါတယ်။ဒီ data တွေထဲကနေကိုမြင်ကျင်တဲ့အရာလေးတွေကိုပဲကျွန်တော်တို့ကမြင်ကျင်တဲ့အခါမျိုးမှာ filter ကိုသုံးပြီးတော့ဒါစစ်ထုတ်ပြီးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒါလက်တွေ့လုပ်ကြည့်မယ်အဲ့တော့ကျွန်တော်တို့ source filter ဆိုတာကကျွန်တော်တို့နေရာနှမျိုးကနေသွားလို့ရတယ်နောက်ပထမနေရာတော့ကျွန်တော်တို့ဒီ home menu တွေကနေပြီးတော့ကျွန်တော်တို့ဒီညာဘက်နားမှာပေါ့နော်ကျွန်တော်တို့ဒီမှာ access ဆိုပြီးတော့ source and filter ဆိုရေးစစ်ပုံလေးရှိတယ်နော်ဒီကနေသွားလို့လည်းရတယ်နောက်တစ်ခုကကျွန်တော်တို့ data bar မှာ filter ဆိုတာရှိတယ်နောက်ဒီမှာ source and filter group ရှိအောင်နော်ဒီတွေကနေသွားပြီးတော့ကျွန်တော်တို့လုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာဒီအပေါ်ဆုံးကျွန်တော်တို့ header ဘိုင်းရှိတယ်ကျွန်တော်တိုက်ရပေါ့နော်ဒီဇာတ်ရဲ့တိုက်ရမှာ name salary test amount ဆိုတာရှိတယ်အဲ့တော့ကျွန်တော်ဒီ ER ကိုကျွန်တော်တို့ set ပေးပြီးတော့ဒီ filter လေးကိုနှိပ်လိုက်တာနဲ့သူ့ရဲ့ဘေးမှာကျွန်တော်တို့ဒီမှာဒီမြားလေးတွေနဲ့ပေါ်လာခဲ့နော်ဒီမှာဒါဆိုရင် salary test ပေါ့ဒါဆိုရင်နောက်တစ်ခုကဒီ test amount ရှေ့ဆုံးမှာဆိုရင်ဒီမှာ name ဆိုပြီးတော့သူ့ရဲ့ဒီအရာလေးကျွန်တော်တို့တရားလေးကိုထောက်ကြည့်လိုက်ရတဲ့ဒီမှာပေါ်လာခဲ့နော်အဲ့တော့ကျွန်တော်ကကဲဟုတ်ပြီကျွန်တော်ဒီမှာ salary ကိုထောက်ကြည့်ရင်ကျွန်တော်တို့ကပေါ်လာကတစ်မျိုးနော်ကျွန်တော်ဒီ test amount ကိုထောက်ကြည့်ရင်ပေါ်လာကတစ်မျိုးနောက်ကဒီ name ကိုကျွန်တော်တို့ထောက်ကြည့်ရင်ပေါ်လာတစ်မျိုးဆိုတော့သူကျွန်တော်တို့အောက်ကဒီဇာတ်ရဲ့မှာရှိတဲ့အရာတွေအပေါ်မူတည်ပြီးတော့ဒီနေရာတွေမှာပြောင်းလဲသွားတာဖြစ်ပါတယ်ဒီမှာဒါဆိုရင် source A to Z ဆိုပြီးပေါ်တယ် salary မှာကျတော့ကျွန်တော်တို့ကဒီမှာ source smallest to largest เนาะ largest to smallest ဒီပထမဆုံး name မှာဆိုရင်ကျွန်တော်တို့ဘာရှိလဲဆိုတော့ string လို့ခေါ်တယ်ကျွန်တော်နာမည်တွေရှိတယ်เนาะကဏ္ဍတွေမှာပါတဲ့နာမည်တွေရှိတယ်နောက်တစ်ခုက salary မှာကျတော့ကျွန်တော်တို့နာမည်တွေမဟုတ်တဲ့ကဏ္ဍတွေရှိတယ်အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကဏ္ဍညာပြောခဲ့တဲ့အရာလေးတွေကပြောင်းလဲသွားတာဖြစ်ပါတယ်โอเคဟုတ်ပြီအရင်ကကျွန်တော်တို့ data တွေကို sort လုပ်ကြည့်မယ်เนาะအရင်ကကျွန်တော်တို့ name ပေးရကျွန်တော်တို့ဒီအရာလေးကိုနှိပ်လိုက်ပါကျွန်တော်တို့ဒီနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ source A to Z เนาะအခုကျွန်တော်တို့ data ရဲ့ဒါရာချီထောင်ချီလောက်ထားတဲ့ဒီ data ဇာတ်တွေမှာဆိုရင်ကျွန်တော်တို့ဒီ alphabet လို့ခေါ်တဲ့အင်္ဂလိပ်အခရာတွေ A to Z ကျွန်တော်တို့စီရင်တဲ့အခါမျိုးမှာ source A to Z နှိပ်လိုက်ဝင်နေလိုက်တာနဲ့ဒီမှာကျွန်တော်တို့ဒီဇာတ်ဟာကျွန်တော်တို့ AB မှာကျွန်တော်တို့ဒါ K ပေါ့เนาะ K ကနေစရပြီး M ဆင်လိုက်ပြီးတော့ဆင်သွားတယ်เนาะဆင်တယ်ဆိုတဲ့နေရာမှာတော့ကျွန်တော်ပထမစလုံးဆင်တယ်ပြီးရင်ကျွန်တော်ဒုတိယစလုံးဆင်တယ်เนาะဒီမှာ M ချင်းတွေတူတာတော့ MI နဲ့ကျွန်တော်တို့ MR နဲ့ဆိုရင် I နဲ့ R နဲ့ဒီကျွန်တော်တို့ကဒီ I ဟာရင်စားတာဖြစ်တဲ့အတွက် MIS ကိုကျွန်တော်တို့ရှေ့ကိုဆွဲထုတ်တာဖြစ်ပါတယ်เนาะအဲ့ဒီတစ်လုံးချင်းစီကိုပြန်ဆင်တော့เนาะသူက A ရဲ့ဒီစလုံးအောင်ဒီမှာဒီ MIS ဆိုပြီးတော့ A နော် MIS ဆိုပြီး L MIS ဆိုပြီးတော့ကျွန်တော် M MIS ဆိုပြီးတော့ S ဆိုပြီးတော့ site တွေဒါမျိုးသူတစ်လုံးချင်းစီပါလိုက်ပြီးတော့ကျွန်တော်တို့ရှေ့နောက်ကျွန်တော်တို့ပြန်ပြီးတော့ထက်အောက်တွေဆင်သွားတာဖြစ်ပါတယ်ဒါကျွန်တော်တို့ data တွေကို sort လုပ်တာဖြစ်ပါတယ်နော်ဒါမြန်မာအခရာစဉ်လိုမျိုးပေါ့နော်ဒါဒီရရင်ကအရင်လားရပင်းကအရင်လား site တွေသူ့မှာတော့အင်္ဂလိပ်မှာကတော့ရှင်းတယ်နော်ရပင်းရရင်မရှိဘူးသူကတော့အင်္ဂလိပ်အခရာစလုံးတွေပဲရှိတဲ့အတွက်ဒီစလုံးတွေကိုကျွန်တော်တို့ကဒီအစင်လိုက်ကျွန်တော်တို့က A to Z ဆင်တော့တာဖြစ်ပါတယ်။ Okay ကျွန်တော်တို့ကဒီ source Z to A ကိုလောက်ကြည့်မလား source Z to A ကိုနှိပ်ကြည့်လိုက်တာနဲ့ကျွန်တော်တို့ကဒီအောက်ဆုံးကနေစပြီးတော့ပြန်ပြီးတော့သူကဆင်ပြီးလာဖြစ်ပါတယ်။နော်ဒီမှာMR LON နဲ့ Mr. လုံးနဲ့ Mr. ကျော်ပေါ့နော် Mr. လုံးနဲ့ Mr. ကျော်ဆိုကျွန်တော်တို့ကဒီ Z to A ဆင်တာဖြစ်တဲ့အတွက် L နဲ့ K နဲ့ဆိုရင်ပုံမှန်ဆိုရင်တော့ K ကအရင်ဆင်ရမှာเนาะအခုကအောက်ကနေစဆင်တာဖြစ်တဲ့အတွက် LK ဆိုပြီးတော့ကျွန်တော်တို့ဆင်သွားတာဖြစ်ပါတယ်เนาะဒါဆိုရင်ဒီမှာ SM LA ဆိုပြီးတော့ကျွန်တော်ဆင်သွားတာဖြစ်တယ်ဒါကတော့ကျွန်တော်တို့ data တွေကို sort လုပ်တဲ့နေဖြစ်ပါတယ်အဲ့တော့ဒီ data တွေကို sort လုပ်တဲ့နေရာမှာကျွန်တော်တို့ကဒီမှာဒါအခုကကျွန်တော်တို့ကဒီနာမည်တွေကိုဆင်နေတာဖြစ်တဲ့အတွက်ဒီမှာ source by color เนาะသူ့ရဲ့အရောင်လေးတွေကျွန်တော်တို့ဒီမှာ cell quad တွေဒီဖောက်အရောင်တွေကိုလည်းကျွန်တော်ဒီဇာတ်မှာလောက်ထားတယ်သူဒီအရောင်လေးတွေအတိုင်းကျွန်တော်တို့ကဒီဆင်သွားအောင်လည်းရွေးပြီးလို့ရတယ်ပြောเนาะဒီမှာ source by color เนาะဒါကြပြင်ကျွန်တော်တို့ဒီမှာအပြာရောင်เนาะ source by color မှာ2မျိုးရှိတယ်
နော်ဒီ source ပိုင်း cell color နဲ့ကျွန်တော်တို့ဒီဆင်ပါလားနော်ဒီ cell ကွက်ကြီးကိုဖြည့်ထားတဲ့အရောင်လေးတိုင်းဆင်ပါလားနော်အဲ့မှာ source ပိုင်း cell color ဆိုရင်ကျွန်တော်ဒီဟာကိုရွေးလိုက်မယ်အဲ့မှာအပြာလေးကအပေါ်ဆုံးကဖြစ်နေတယ်အပြာလေးဒီဟာကိုအပြာလေးအပေါ်ဆုံးကဖြစ်နေတယ်ဒါလေးကိုနည်းလိုက်ရဒီမှာနော်အပြာရောင်လေးအကုန်လုံးကျွန်တော်တို့ဒီအပေါ်ကိုရောက်လာတာဖြစ်ပါတယ်နော်โอเคအဝါရောင်ကိုကျွန်တော်တို့နှိမ့်လိုက်တာနဲ့ဒီမှာအဝါရောင်ကြီးအကုန်လုံးအပေါ်ကိုဆွဲထုတ်ပြလာဖြစ်ပါတယ်အဲ့လိုပဲဒီကကျွန်တော်တို့အနီရောင်ကိုနှိမ့်လိုက်တာနဲ့ဒီမှာအနီရောင်ပါတဲ့ဆဲဘွက်တွေအားလုံးကျွန်တော်တို့အပေါ်ကိုဆွဲထုတ်လာဖြစ်တယ်အဲ့တော့ရှေ့ကဒီဆော့လုပ်တဲ့နေရာမှာ name ကိုပဲဆော့လုပ်လို့salary ကိုပဲဆော့လုပ်လို့เนาะကြိုက်တဲ့နေရာကိုဆော့လုပ်တာနဲ့သူ့တန်ဖိုးတွေပြောင်းလဲသွားခြင်းမရှိဘူးเนาะဒီတန်ဖိုးတွေကသူ့အလိုလိုလိုက်ပြီးတော့သူနဲ့တန်းတန်းမှာရှိတဲ့တန်ဖိုးတွေကလိုက်ပြီးတော့ solve လုပ်ပေးတာဖြစ်ပါတယ်။ Okay ဒါဆိုရင်မှာကျွန်တော်အစဲအောင်ကိုရှေ့ကိုဆွဲထုတ်လိုက်တယ်နော်။ဒါကတော့ကျွန်တော်တို့ဒီ cell color နဲ့လုပ်တာပေါ့။နောက်တစ်ခုက cell color နဲ့မလုပ်ချင်ဘူးဆိုရင်ကျွန်တော်တို့က source by font color နဲ့လည်းကျွန်တော်တို့ဒီမှာရွေးချယ်ပေးလို့ရတယ်။ကဲစလုံးအဖြူရောင်ရှိတဲ့အားတွေကျွန်တော်တို့ဆွဲထုတ်ပေးတယ်။ဒါဆိုရင်ဒီမှာအပေါ်ကိုဆွဲထုတ်ပေးတာနော်။အဲ့တော့ကျွန်တော်အနီရောင်ရှိတဲ့အရာတွေကိုကျွန်တော်တို့ဒီမှာဆွဲထုတ်မှဆိုရင်ဒီမှာအနီရောင်ရှိတဲ့အနီရောင်နဲ့ရေးထားတဲ့ကျွန်တော်တို့ဒီစလုံးတွေကိုအပေါ်ကနေကျွန်တော်တို့ပို့ပြအောင်เนาะဒါ sort လုပ်ပြတာ Okay အဝါရောင်နဲ့ရေးထားတဲ့အရာတွေဒါဆိုဒီမှာအဝါရောင်နဲ့ရေးထားတဲ့အရာတွေအပေါ်ကကျွန်တော်တို့ပို့ပြတယ်ပြီးရင်ကျွန်တော်တို့ဒီထဲအတိုင်းပေါ့နော်အဝါရောင်ပြီးရင်ကျွန်တော်တို့ဒီမှာအနီရောင်အဲ့ဒါပြင်နီရောင်ပြီးရင်အဖြူရောင်ဆိုပြီးတော့ဒီတိုင်းလေးကျွန်တော်တို့ကဒီမှာလိုက်ပြီးတော့ကျွန်တော်တို့ကဒီဆင်ပေးရဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ source လုပ်တယ်နော် color တွေကျွန်တော်တို့ဒီစလုံးတွေကိုကျွန်တော် solve လုပ်တယ်အဲ့လိုပဲကျွန်တော် celery ကနေလည်းတွားလုပ်လို့ရတယ်နော် solve လုပ်တဲ့နေရာကျွန်တော်ဒီမှာcelery ကနေတွားလုပ်တယ်နော်ဒီမှာ smallest to largest နော်ငယ်ဆုံးတန်ဖိုးကနေကျွန်တော်တို့အကြီးဆုံးတန်ဖိုးကဏ္ဍတွေကိုကြည့်လိုက်ပါနော်ပြောင်းသွားတယ်largest to smallest နော်အကြီးဆုံးကနေအငယ်ဆုံးကိုပြောင်းသွားတယ်စသဖြင့်ဒါမျိုးကျွန်တော်တို့ဒီ solve လုပ်ပြီးလို့ရပါတယ်ဆိုတော့ခဏနဲ့ကျွန်တော်တို့ဒီရှေ့ကအစာတွေကိုလုပ်တဲ့အောင်ကျွန်တော်တစ်ချက်ပြန်ပြောမယ်เนาะအဲ့တော့ဒီရှေ့က solve လုပ်တဲ့အရာတွေကိုရပြီเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ filter ဆွဲလုပ်လိုက်တဲ့ဟာတွေရပြီเนาะဒီ filter ဆွဲလုပ်တဲ့အဲ့မှာဒီမှာ text filter ဆိုတာရှိတယ်เนาะ text filter မှာ equal ကိုလိုချင်တဲ့နာမည်လေးတစ်ခုကိုပဲကျွန်တော်တို့ရိုက်ထည့်လိုက်ပြီးတော့ဆွဲလုပ်လိုက်တာဒါလည်းကျွန်တော်တို့ကြောလိုချင်တယ်ဒီမှာ equal ကိုနေပြီးတော့ဒီမှာ ky လို့ကြောဆိုပြီးတော့ရတယ်เนาะokay ပြလိုက်ဒါဆိုကြောတဲ့ဘက်ထဲကိုပြကျန်တဲ့အရာတွေကျွန်တော်တို့မပြတော့เนาะဒါတော့ကျွန်တော်တို့ဒီ test ကိုပဲကျွန်တော်တို့ဒီဆွဲထုတ်လိုက်တာဖြစ်ပါတယ်ကိုလိုချင်တဲ့အရာတွေကိုဒီ test filter ကနေသွားပြီးတော့ကျွန်တော်ဆွဲထုတ်လိုက်တယ် okay ကျန်တဲ့အရာတွေမြင်ချင်တယ်ဆိုရင်တော့ clear ဒီ filter permanent ဆိုတော့နေလိုက်တာနဲ့ကျွန်တော်တို့အားလုံးပြန်ပြီးတော့ပေါ်ပြပြီးမှဖြစ်တယ်အဲ့တော့ equal ပေါ့နော်နောက်တစ်ခုက does not equal เนาะ does not equal မဟုတ်တဲ့ဟာပေါ့နော်ကျွန်တော်တို့ဒီကြောတော့မမြင်ချင်ဘူးเนาะကျန်တဲ့ဟာတွေကိုကျွန်တော်တို့သိချင်မှဆိုရင်တော့ဒီမှာဟောဒီက K1A sorry နော်ကျွန်တော်ဒီ guest stop point အဲဆိုကြောမပါဘဲနဲ့ကျန်တဲ့လူတွေပဲပေါ်ပြပေးတယ်เนาะဒါကျွန်တော်တို့ does not equal ကိုယူပြီးတော့ကျွန်တော်တို့ကရေးထားဖြစ်ပါတယ်။အဲ့မှာ test filter မှာလည်းကျွန်တော်တို့ does not equal ရှိတယ် begin with နော် begin with key နဲ့စားတဲ့ဟာလိုချင်တာ a နဲ့စားတဲ့ဟာလိုချင်တာ okay a နဲ့စားတဲ့ဟာလိုချင်တာကျွန်တော်တို့က a နဲ့စားတဲ့နာမည်တစ်ခုကိုပဲဆွဲလုပ်ပြီး။နော်ဒါ begin with ပေါ့နော်။နောက်တစ်ခုဒါလေးစမ်းကြည့်ပါနော် end with ဆိုတာကစုံတဲ့ဟာနော်။ဒီ e နဲ့စုံတဲ့ဟာတွေကကျွန်တော်တို့ဒီဆွဲထုတ်ချင်တယ်ဆိုဒီမှာ e နဲ့စုံတဲ့ဟာတွေ Mr. လို့ရှိတယ် a ရှိတယ်။ဒါလေးတစ်ခုချင်းစီကိုလိုက်ပြီးတော့စမ်းသပ်ကြည့်ကျွန်တော်တို့မြန်မြန်လေးကြည့်မှာသူ့ရဲ့ဆိုလိုရင်းကိုသဘောပေါက်တယ်နောက်တော့ content ပါဝင်တာ okay ကျွန်တော်တို့က a လို့ရိုက်ထည့်လိုက်နော် a ဆိုတဲ့စလုံးလေးပါတဲ့အရာတွေပဲကျွန်တော်တို့ဆွဲလုပ်ပေးလိမ့်မယ်နော်ဒါဆိုရင်အများကြီးရှိတဲ့နေရာမှာဒီလောက်ပဲကျွန်တော်တို့ a ပါတယ်နော်ဒီနာမည်တွေထဲမှာ a ပါတဲ့စလုံးလေးတွေကျွန်တော်တို့ကဆွဲလုပ်ပေးတာဖြစ်တယ်
နားလို့ဆိုရင်ကျွန်တော်တို့ကဒီ dash not ကုန်လေးမပါဝင်တာပေါ့နော် A မပါဝင်နဲ့เนาะ A ကိုပဲကျွန်တော်ဒီ UTP ပြောတာကျွန်တော်စလုံးနဲ့အခုစမ်းနေတာကိုစမ်းလို့ရတယ်เนาะ okay ဟုတ်ပြီဒီမှာကျွန်တော် A မပါတဲ့စလုံးလေးเนาะ okay ဒီနာမည်ထဲမှာဆို A ဆိုတာမပါဘူး site တစ်ပြင်သူဆွဲထုတ်နေတယ်နောက်က custom filter ပေါ့ဒါကတော့မိမိစိတ်ကြိုက်တက်မှတ်ခြင်းတဲ့အခါမှာ custom filter ကိုကျွန်တော်တို့သုံးပြီးတော့ဒါပြန်ပါနော်ရွေးချယ်ပြီးလို့ရတယ်ဒီကနေညားလေးတွေသွားရွေးချယ်ပြီးလို့ရစာမရိုက်ချင်โอเคပြီးကျွန်တော်တို့ clear filter လို့လိုက်မယ်โอเคဒီအဲ့ဒါပြီးကျွန်တော်ဒီအောက်မှာလေးကကျွန်တော်တို့ဆက်ဆိုဒီထဲမှာရှာလို့လည်းရတယ်ပေါ့နော်ကိုရှာခြင်းနဲ့ရလေးအဲ့တော့ select all เนาะကိုဒီကနေသွားပြီးတော့စထုတ်လို့လည်းရတယ်အဲ့တော့အောင်ရကိုရပဲပေါ်ချင်သူတို့နှစ်ခုကိုအမှန်ချပြီးတော့ကျွန်တော်တို့ okay ပြလိုက်တယ်သူတို့နှစ်ခုပဲဒီမှာကျွန်တော်တို့ဆွဲထုတ်ပြီးမှဖြစ်ပါတယ် okay ဒါဆိုတော့ကျွန်တော်တို့ဒီ data sorting လုပ်ပုံနဲ့ကျွန်တော်တို့ဒီ filter ရဲ့သဘောတော့နားလည်တော့မယ်လို့ထင်တယ်ဒီဘက်ကကျွန်တော်တို့ကဏ္ဍတွေကိုနှိပ်ပြီးတော့လည်းလုပ်လို့ရတယ်เนาะကဏ္ဍတွေမှာကျတော့ကျွန်တော်တို့ number filter လို့ပြောင်းသွားတယ်ကျွန်တော်တို့ဒီဘက်ကဒီစာရီနာမည်ဒီမှာကျတော့ကျွန်တော် touch filter ဆိုပြီးရရှိတယ်ဆိုတော့ဒါကတော့ကျွန်တော်တို့ကဏ္ဍတွေဆိုရင်တော့သူအပေါ်ကတော့အတူတူပဲเนาะကဏ္ဍဆိုတော့ small နဲ့ legend နဲ့သွားတယ်เนาะ color နဲ့ similar စိုက်တယ်ပြီးနောက်ကကျွန်တော်တို့ဒီမှာ filter ဘိုင် color နဲ့ similar color နဲ့ဆွဲ color နဲ့ similar color နဲ့ဆွဲလို့မှာလားနောက်ကကျွန်တော် number filter เนาะ equal ညီတဲ့ဟာเนาะခဏနေရာပြောဆိုလို့စလုံးနဲ့တလို့ဒါတန်ဖိုးလေးတစ်ခုပေါ့เนาะတန်ဖိုးလေးတစ်ခုရိုက်တယ်မယ်နောက်တစ်ခါတန်ဖိုးမဟုတ်တဲ့ဟာကြီးတဲ့ဟာเนาะကြီးပြီးတော့ညီတဲ့ဟာငယ်တဲ့ဟာငယ်ပြီးတော့ညီတဲ့ဟာเนาะခြားကြတဲ့ဟာเนาะtop 10เนาะပထမဆုံး10ခုနောက်တစ်ခါ about area ပြန်ပြန်အစသက်ပဲဒါလိုကျွန်တော်တို့ပြတာလုပ်ကြည့်လို့ရပါတယ်ဆိုတော့ကျွန်တော်တို့တစ်ခုချင်းစီကိုကိုယ်ဒါဒီ set star concept နဲ့တွေ့လာကြည့်လိုက်ပါเนาะရကြည့်ပါမှမဖြစ်ဘူးတော့ကျွန်တော်တို့ကဒါဒီနီလန်းလေးတွေလောက်တဲ့နီလန်းလေးတီးတာဆိုရင်ကျန်လာရင်အားလုံးကကျွန်တော်ကိုယ်စမ်းတက်ကြည့်လို့ရပါတယ်ဒါတော့ကျွန်တော်တို့ဒီ custom filter ကျွန်တော်တို့နောက်တစ်ခုက number filter เนาะဒါလေးသုံးပြုပြီးတော့ကျွန်တော်တို့က data ဇာတ်ရမိမိလိုချင်တဲ့အချက်လက်တွေဆွဲလုပ်တယ်နောက်က filter လုပ်ပြီးတယ်ဆင်ပြီးတယ်စသဖြင့်ဒီလမ်းကိုလေ့လာကြကြဖြစ်ပါတယ် okay ဒါဆိုရင်တော့ data sorting နဲ့ကျွန်တော်တို့ filter ရဲ့ဘောပါဝါတွေကိုနားလည်ပေါ်ပေါက်သွားမယ်လို့ထင်ပါတယ် okay ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရှင်းထားပါတယ်နောက်ကမှလည်းကျွန်တော်ဗီဒီယို tip တင်တာသိရှိနိုင်ဖို့လည်းကျွန်တော်ရဲ့ channel လေးကိုတော့ subscribe လုပ်ပြီးလို့နဲ့ notification ကောင်းကောင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်